အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မိတ်ဆွေတွေကိုမျှဝေပေးသွားခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ ringtone ထည့်သွင်းနည်းလေးကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်ဗျအရင်တုန်းကလည်းကျွန်တော် ringtone ထည့်သွင်းနည်းတွေကိုကျွန်တော်ဗီဒီယိုလုပ်ပြီးတင်ထားတာတွေရှိပါတယ်နှစ်ခုသုံးခုရှိပါတယ်အခုဒီနီလန်းလေးကလည်းအရင်တုန်းကနီလန်းတွေနဲ့မတူဘဲနဲ့တမူထူးခြားတဲ့နီလန်းလေးတစ်ခုဖြစ်ပါတယ်ဒီဟာလေးကတော့သူ software လေးတစ်ခုကိုကျွန်တော်တို့ download ပြုလုပ်ရမှာဖြစ်ပါတယ်ဗျအဲ့တော့အဲ့ software လေးကဘာဖြစ်မလဲဆိုတာကိုကျွန်တော်တို့ဗီဒီယိုလေးကိုကြည့်လိုက်ကြရအောင်ဗျโอเคဒါဆိုလို့ရှိရင်ကျွန်တော်တို့အရင်ဦးဆုံးကျွန်တော်ပြောချင်တာကတော့ဒီ software လေးရဲ့ link ကိုကျွန်တော် channel ရဲ့ description box မှာကျွန်တော် link ချပေးထားမှာဖြစ်ပါတယ်အဲကျွန်တော် channel ရဲ့ description box ကိုနှိပ်လိုက်ရင်အဲဒီ software link ကိုတွေ့ရမှာဖြစ်ပါတယ် software link လေးကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ app store တွေကိုတန်းရောက်ပြီးတော့လွယ်တကူ download ပြုလုပ်ရယူနိုင်မှာဖြစ်ပါတယ်ဗျအဲဒီတော့ဒါဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးစလိုက်မယ်အဲ့ဒါကဘာဖြစ်မလဲဆိုရင်ကျွန်တော်တို့ဒီဟာလေးဖြစ်ပါမယ်ကျွန်တော်တို့ the ringtone ဆိုတဲ့ဒီ software လေးပဲဖြစ်ပါတယ်โอเคဒါဘယ်လိုအလုပ်လုပ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီကောင်စပြီးတော့ဖွင့်လိုက်မယ်ဖွင့်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော်ဖွင့်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့မှာအရင်ဆုံးတွေ့ရမှာကတော့ကျွန်တော်တို့ဘာတွေ့မလဲဆိုရင်အပေါ်မှာ local video ဆိုတာရှိတယ်ဒီ local video ဆိုတာကိုနှိပ်လိုက်လို့ရှိရင်တော့ဒါကျွန်တော်တို့ရဲ့အထဲထဲမှာပေါ့နော်ကျွန်တော်တို့ရဲ့အထဲထဲမှာရှိတဲ့ video file တွေအကုန်လုံးကိုကျွန်တော်တို့မြင်တွေ့ရမှာဖြစ်ပါတယ်ဗျကျွန်တော်တို့ကဒီ video ကိုလည်း ringtone ဖြတ်ချင်လည်းရပါတယ်โอเคဒါဆိုတော့နောက်ဒုတိယတစ်ခုကဘာတွေ့လဲဆိုရင်ကျွန်တော်တို့ file ဖြစ်ပါတယ်ဒီ file ကိုကျွန်တော်တို့နှိပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ mp3 ပြောင်းထားတဲ့ဟာတွေပြီးရင်ကျွန်တော်တို့browser တစ်ခုခုကနေ save ထားတဲ့ကျွန်တော်တို့ download file တွေအကုန်လုံးကိုဒီ file ထဲမှာတွေ့ရမယ်ဒီကနေလည်းကျွန်တော်တို့ဒီ ringtone ကိုပြုလုပ်နိုင်မှာဖြစ်တယ်ပြီးရင်နောက်တစ်ခုကတော့ local library ဆိုတာရှိပါတယ်ဒီ local library ကိုကျွန်တော်တို့နှိပ်လိုက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဖုန်းထဲမှာကျွန်တော်တို့ရဲ့ music application ထဲမှာကျွန်တော်တို့ထည့်ထားတဲ့ကျွန်တော်တို့သချင်းတွေကိုကျွန်တော်တို့မြင်တွေ့ရမှာပဲဖြစ်ပါတယ်ဗျဒါကျွန်တော်တို့ရဲ့ music album ထဲမှာရှိတဲ့ music တွေပဲဖြစ်ပါတယ်ဒီတွေကနေပြီးတော့လည်းကျွန်တော်တို့အလွယ်တကူကိုကြိုက်တဲ့ဟာကိုကျွန်တော်တို့ ringtone ဖြတ်လို့ရမှာဖြစ်ပါတယ်ကျွန်တော်တို့ကကိုဒီကျွန်တော်တို့ဖုန်းထဲမှာထည့်ထားတဲ့သချင်းတွေကို ringtone မကြိုက်ဘူးတခြားနေရာ down ထည့်မယ်ဆိုလို့ရှိရင်လည်းတခြားတနေရာနေပဲကျွန်တော်တို့ down ပြီးတော့ဥပမာ video ဆိုလို့ရှိရင်လည်း video ဆိုလို့ရှိရင်တော့ဒီတွေကနေပြီးတော့ကျွန်တော်တို့ဒီ local video တွေကနေဒီအထက်ကနေပြီးတော့ကျွန်တော်တို့သွားပြီးတော့လောက်ရမှာဖြစ်တယ်ဒါမှမဟုတ်လို့ရှိရင် mp3 ဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင် mp4 ကနေ mp3 ပြောင်းထားတာပဲဖြစ်ဖြစ်ကျွန်တော်တို့ file ထဲမှာစေထားမယ်ဆိုတော့ file ထဲကနေပြီးတော့ကျွန်တော်တို့အလွယ်တကူကျွန်တော်တို့ဒီဟာထုတ်ပြီးတော့ကျွန်တော်တို့ပြုလုပ်နိုင်မှာဖြစ်ပါတယ်ဗျဒီအောက်ဆုံးကတော့ဒါ tutorial ပါအဲ့တော့ကျွန်တော်တခုအစအနေနဲ့ကျွန်တော်လုပ်ပြပါမယ်ကျွန်တော်အခုဒီကျွန်တော်တို့ music library ထဲမှာရှိတဲ့ဟာလေးကိုတခြင်းတစ်ပုဒ်ကိုကျွန်တော်လုပ်ပြပါမယ်โอเคဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဘယ်တခြင်းလုပ်ပြမလဲဆိုလို့ရှိရင်ကျွန်တော်တခြင်းတစ်ပုဒ်ကိုကျွန်တော်ယူလိုက်ပါမယ်โอเคဒါဆိုလို့ရှိရင်ဒီမှာပူဆူရဲ့တခြင်းကျွန်တော်ယူလိုက်ပါမယ်နော်အဲ့ဒါလို့ရှိရင်ကျွန်တော်ဒီဟာလေးကိုတခြင်းကိုကျွန်တော်နှိပ်လိုက်ပြီဆိုတော့ねကျွန်တော်တို့ဒီလိုမျိုးတွေ့ရပြီဆိုလို့ရှိရင်ဒီဟာကကျွန်တော်ကြည့်တော့တာဒီမှာဒီနားလေးပဲပေါ့နော်ဒါလေးပဲတွေ့ရတာโอเคဒါလေးပဲတွေ့ရတာဖြစ်တယ်အမှန်တကယ်တော့ဒါကတချင်းတစ်ပုတ်လုံးဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဒီအောက်က minute ကိုကြည့်လိုက်ပါနော်ဒီမှာ 4 နော်4 minute နဲ့26 second ဖြစ်နေကျွန်တော်လိုချင်တဲ့အပိုင်းလေးပဲကျွန်တော်တို့ဖြတ်မယ်โอเคဒီလိုမျိုးလေးရွှေ့ပေးလိုက်ရပြီโอเคနော်အဲ့ဒါလို့ရှိရင်ကျွန်တော်တို့ဒီဟာကိုကြိုက်ပြီပေါ့ကိုလိုချင်လောက်ကိုကျွန်တော်တို့ရွှေ့လို့ကြိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာနည်းနည်းရှည်လောက်နော်အဲ့တော့ကျွန်တော်တို့ဒီမှာအောက်ကနှိပ်နေကျွန်တော်တို့သွားမယ်โอเคအဲ့လိုအောက်ကနှိပ်နေသွားပြီဆိုလို့ရှိရင်ပြီးသွားရင်တော့ကျွန်တော်တို့ဒီအောက်ကနော် generate ဆိုတာကိုကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ်โอเค generate ဆိုတာနှိပ်ပြီးရလို့ရှိရင်ကျွန်တော်တို့ဒီမှာသူက long in နဲ့ save ringtone နဲ့ under your profile နဲ့ကျွန်တော်တို့ဒီမှာ profile မှာလုံးမလား long in ဝင်မလားမသိတယ်ကျွန်တော်တို့ not now မဲ့နှိပ်ပါโอเค not now နှိပ်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ set a ringtone ဆိုတာရှိပါတယ်ဒီ set a ringtone ကိုကျွန်တော်တို့တစ်ချက်နှိပ်ပေးလိုက်ပါโอเคဒီ set a ringtone ကိုကျွန်တော်နှိပ်ပေးပြီးဆိုလို့ရှိရင်တော့ကျွန်တော်တို့မှာတွေ့ရမှာဒီမှာ gary band ဆိုတာရှိတယ်ဒီ gary band ကိုပဲကျွန်တော်တို့တစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ဗျ
ခေဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီကားရိပ်ဘန်ထဲမှာကျွန်တော်တို့ပါတွေ့ပြီလဲဆိုရင်ဒီမှာကျွန်တော်တို့အဆင်ပြေပါစေဆိုတဲ့ဟာတွေ့ပါပြီအဲ့တော့ဒီဟာကိုကျွန်တော်တို့ဒီလိုဖိလိုက်မယ်တစ်ချက်ဖိလိုက်မယ်ချက်ဖိလိုက်တယ်နဲ့ကျွန်တော်တို့ 3D တော့ပေါ့နော်ဖိလိုက်ပြီးလို့ရှိရင်အောက်ဆုံးမှာ share ဆိုတာရှိတယ် share ဆိုတာနှိပ်လိုက်မယ်နှိပ်ပြီးသွားရင်ဒီမှာကျွန်တော်တို့ ringtone ဆိုတာကိုနှိပ်လိုက်မယ်ပြီးရင် continue သွားမယ် okay ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ name change နဲ့ရတယ် name change ဒီတိုင်းဆိုလို့ရှိရင်လည်း name change မဲ့ဆိုလို့ရှိရင်တော့ဒီဟာကိုဒီလိုမျိုးတောက်ပြီးတော့ချိန်လိုက်ပါဒီကချက်ချီကနေဖြတ်လိုက်ပါကဲလို့ name change ဒီတိုင်းပဲဆိုရင်ကျွန်တော်တို့ဒီမှာညာဘက်အပေါ်ကရှိတဲ့ export ဆိုတာကိုကျွန်တော်တို့နှိပ်လိုက်ပါမယ်ခဏလေးစောက်ပြလိုက်ပါဒါဆိုလို့ရှိရင်သူကဒီမှာ exporting လုပ်နေပါတယ် ringtone file တွေကို okay ပြီးရင်အောက်က okay နဲ့သွားမယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဘယ်နဲ့တစ်ချက်ပြန်ထွက်လိုက်မယ်ထွက်ပြီးရင်ကျွန်တော်တို့ဘယ်ကိုသွားမလဲဆိုရင်ကျွန်တော်တို့ဒီမှာဒီကျွန်တော်တို့ setting နဲ့သွားမယ်ပေါ့နော် setting နဲ့သွားမယ် setting နဲ့သွားပြီးရင်ကျွန်တော်တို့ဒီမှာ sound and haptic ဆိုတာရှိတယ်အဲ့ဒါဝင်မယ်ပြီးရင်ကျွန်တော်တို့ဒီမှာ ringtone ရှိတယ် ringtone တွေကိုမိုင် sound ဆိုတာရှိတယ်ဝင်လိုက်ရင်ဒီမှာအောက်ဆုံးမှာတွေ့ပါပြီအဆင်ပြေပါစေပူစူးဆိုတာကျွန်တော်နှိပ်ကြည့်လိုက်မယ် okay ဒါဆိုလို့ရှိရင်ဒီနီလန်နဲ့ကျွန်တော်တို့ဒါ ringtone ကိုအလွယ်တကူပြုလုပ်နိုင်မှာပဲဖြစ်ပါတယ်ဗျ okay ဒီဟာကလည်းကျွန်တော်တို့ဒါဟိုမြင်ဆန်နဲ့လွယ်ကူလေးပေါ့နော်ကျွန်တော်တို့စီမှာဒါတချင်းတောင်းပြီးသားအစင်းနဲ့ရှိတယ်ဆိုလို့ရှိရင်စီပြီးသားလေးအစင်းနဲ့ရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့မြင်ဆန်နဲ့ ringtone တစ်ခုကိုအလွယ်တကူပြုလုပ်နိုင်မှာပဲဖြစ်ပါတယ်ဗျသူကြတော့ great band နဲ့လည်းကျွန်တော်တို့ဖြတ်ဆရာမလိုပါဘူးသူ့ထဲကနေတခါတည်းဖြတ်ရုံပါပဲကျွန်တော်တို့ကတစ်ခုပဲကျွန်တော်တို့စီမှာတချင်းတောင်းထားပြီးသားရှိဖို့ပဲလိုပါတယ်နောက်ပြီးတစ်ခုကသူက function လေးစုံတာတစ်ခုပါပါတယ်ဘာဖြစ်လို့လဲဆိုတော့သူက video file ကိုလည်းကျွန်တော်တို့ပြုလုပ်လို့ရတယ်လို့ကျွန်တော်တို့ file ထဲမှာစေထားတဲ့ဟာ browser တစ်ခုကနေပြီးတော့ကျွန်တော်တို့ file ထဲမှာစေထားတဲ့ဟာကိုလည်းရတယ်ပြီးရင်ကျွန်တော်တို့ music album တွေကဟာကိုလည်းရတယ်ဆိုတဲ့အတွက်ပို့ပြီးတော့အဆင်ပြေပါတယ်ဗျဒီနီလန်လေးကလည်းလွယ်ကူတဲ့နီလန်လေးတစ်ခုဖြစ်တဲ့အတွက်ကျွန်တော်လူချင်းမင်းတို့ကိုမျှဝေပေးရခြင်းပဲဖြစ်ပါတယ်ဗျဟုတ်ကဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျမင်္ဂလာရှိသောနေ့လေးဖြစ်ပါစေ